နှစ်ပွင့်နဲ့လာနှစ်ပွင့်နဲ့နော်ဘာလဲဗော400ပြောတယ်ဟေးနည်းနည်းချေဟွာဖြစ်သွား400ပြောတယ်နီနီဘာလဲဗောရောင်းမရောင်းရောင်းပွင့်အပေါ်နှစ်ပွင့်ကိုရောင်းမရအောင်လားဆက်ရှိပိုင်းကြိုက်တာကျွန်တော်ကက်ကက်လေးတရားကက်ကက်လားဟေးကျွန်တော်လည်းကက်ကက်ကြိုက်တယ်ကျွန်တော်80လောက်ကြိုက်တာပါ80နေပြီးပေးပြန်ပါ90နေပါကိုယ်ကစီးမယ်ဆိုရင်တက်ပေးရောပါလို့ပါ80စစီးကိုကြောက်လာတယ်ခွေဇင်းကြီးကြိုက်ကြတာကြိုက်ကြတာဘယ်တော့လောဝဇင်းကြီးတချို့ကျကြောက်ကုန်ပါကျွန်တော်ပြမယ်နော်ဟမ်ဒီမှာအဝါကြီးမိထိုးပြမယ်နော်ခွေနော်အာဝါယခေါ်ရတာဈေးကြီးပေါ့နော်အဲသူကကျွန်တော်ကိုချိုက်တဲ့ရေလေးတွေကိုမှတ်ထားပေးပါအဲဒီမှာကိုချဝယ်တော့မယ်ဆိုရင်ဘောကဘာရေကိုဝယ်ရမလဲဆိုတော့ကိုမလွတ်ရအောင်တော့ကျွန်တော်ပြပေးမယ်နော်ဒါလုံးဝဈေးကြီးဒါလေးကဈေးဝါရေအဲဒီလိုကွာရတော့ခင်ဗျာဒါမျိုးတက်ဖို့ကောင်းတယ်ပေါ့ဒီမှာကျွန်တော်ဈေးကြီးဆိုတော့ဟိုအလင်းရောင်ထဲမှာဟိုကလှတာပါနော်နည်းနည်းအမောင်လည်းကြာရိုက်သွားတတ်တယ်ပေါ့အဲဒီလိုကနော်ဘာရေချင်းမတူတော့ခင်ဗျာရေတွေမတူပါဘူးဒီကျောက်ကဈေးကြီးရတွေ့လာပေါ့မဲသွားတယ်ဒီထုံးမှလှတာပါနော်အဲဒီပါဒီပါနော်ကျွန်တော်ကမာကျွန်တော်ဘုရားစိမ့်နာကိုခြိုက်တာပေါ့စိမ့်နာခြိုက်တဲ့ခွေကျော်ဇင်းရွေးဝက်ပါဒါအုံထဲမှာမလို့နည်းနည်းရှိတ်သွားတာအပြင်မှာဆိုရင်စိမ့်နေတာပဲကိုတို့ကလေဒီအဝါရီကျွန်တော်တို့ကအဝါရီကျွန်တော်မိမထိုးမနဲ့ဟိုဒီပါတော့ကိုအမောင်နေရောအလင်းနေရောဒီပါဝါနေတာပါအဲတို့ကလေအဲ့ဒီပုံစံမျိုးတွားရနော်ဒါလေးကကျွန်တော်80လောက်စီးမလားချက်90တည်ဝင်နေတာဘရာဒါနဲ့စီပီတော့ JK ဘရာဒါအောင်မေးရပါကျွန်တော်နာမည်သိပေးဆိုတာလကားထည့်ပြန်မို့တော့အမျိုးပေါ့ကိုတို့ကိုယ်တိုင်စိုင်းတော်ဝင်တဲ့ရောက်လာလို့မျိုးကိုယ်တိုင်ကြောက်စီရလို့မျိုးဘယ်ယူ MK မင်္ဂလာပါဘယ်ယူ MK ဟဲ့နော်ကျွန်တော်ကြည့်ပေးတယ်ဈေးတက်လို့ရလားမရလားတော့ကတော့ရွယ်တော့ကောင်းတယ်ကွာဟုတ်ပါတယ်ကျောင်းဒီကောင်းတယ်လက်ဆက်မှုကုန်ရှိတယ်ဟောဟွာတော့ရှိမှာအရွယ်啊အရွယ်ကဘယ်လောက်ရှိမလဲဆိုတော့80လား90လားခွန်89 80လား80လား90လားလောက်ရှိပါတော့80လားတော့ကြော်မယ်တဲ့မတက်ပေးတော့ဘူးတကယ်ရရအောင်ပုံဆက်လိုက်ပါဦးမင်းရလဲငါတေချာကြည့်ပြီးနေတာကြောင့်ရောက်တော့ဒီစီမင်းနဲ့ဒါကဘုကျွန်တော်ဆွဲအောင်ပို့ပေးပါခင်ဗျာ။အဲကြောင့်ဘယ်လိုဒီကတော့မှန်ခါရတော့ဘယ်လိုမှန်ခါရတော့ဒါတော့ဟာချောင်းပါတော့ဘယ်လိုလဲ။မင်္ဂလာပါကိုကြီးဇော်လုံးအောင်ကိုဇော်ဝိတ်ဟုတ်ပြီကွာနောက်လုံးမချအောင်တော့ငယ်ကြီးရအောင်စူးစမ်းပြရမို့ကွာငယ်ကြီးလည်းခင်ဗျားတို့ဘာလဲဖုန်းတာဖုန်းတာတော့လည်းကျေးမမီဘူးတကယ်ကြ80ဘယ်ငါတိတ်တိတ်ပြီမယ်ကွာမင်းပြန်စီးွားလိုက်ဟုတ်ခွဲကြောက်ဘူးတကယ်ဟုတ်မိညော်လိုက်တယ်ကွာဘုံစစ်ပြီးပြောရတယ်ဘုံတိတ်စီးပြီးယူွားလိုက်အခုေးဝိုင်းရောပတ်ပြခဲ့ပြီဒီဈေးပဲအမြင့်ဆုံးပဲ50 60ပေးလို့တော့ရှိတယ်ဘာညာဘာညာပေါ့ကွာတိအောင်လားပွဲတဲ့ခြင်းလက်ပတ်ပြောရတာပဲဘိုးရစစ်ရှိပါဘယ်မှာသူမကြတော့ဆိုးပါတယ်ဒီလိုကလည်းတက်ဖို့ခက်နေတယ်စီးွားလိုက်နော်80ပြန်စီးွားလိုက်နော်ကိုငါသိနေကွာကိုကြောင့်ငါတော့မတက်ပေးနိုင်တော့ဘူးရကြောင်ဘာလဲမပြောရှိပါဟာငါကောမင်းကလည်းစူးကြည့်လို့မရဘူး
ဒီဟာကဆိုပြန်ချိန်နေတယ်ဆွဲရတယ်ဘာလားတိတယ်တိတယ်အတိကအကြောက်ပေါ်ပဲမူတည်ပါတယ်တကယ်ကြဒါဈေးဘယ်လောက်လဲဟမ်ကဲလောက်ကြောက်ပေါ်ပဲမူတည်ပါတယ်တကယ်ကြငါးသိန်းတက်ပေးလိုက်မယ်85စီးပါလိုက်တော့အာတန်တီးရတော့ရှိလိုက်ပါအေးတရားမမီလို့ပေါ့ကွာတကယ်ကြလဲကောင်းကိုနေပေးနေပြီနော်ခဏလေးကျွန်တော်တက်လို့မရအရမရပြန်ကြည့်ပြပါနော်85စီးွားလိုက်တကယ်ကြီး85ရလို့ပေါ့မရပြန်လာပြလိုက်လေငါတိတ်တက်ပေးရပေါ့ဘာဖြစ်နေညာဖြစ်တယ်ပေါ့ကွာဟုတ်တော့မလားရလို့ပေါ့ပြောပြီးပါရဲ့ဘာလို့ရမ်းရမ်းတော့ပြောနေလဲကျောင်းလေးနဲ့ခိုင်တာလားဒီအရောက်စုပြောချင်တယ်ခင်ဗျာအဖေမမီလို့တကယ်ကြီး85စီးွားလိုက်ငါးလိမ့်တက်ပေးရတက်ပေးရင်စီးရမှာမေးတောင်းဝင်ပဲလေကွာမင်းကလည်းမထားလို့ပါစီးဖတ်တပြားလိုက်ကွာတိတ်စီးပြီးစီးဖတ်တပြားလိုက်ရအကောင်းဆုံးပဲအလုပ်လုပ်တယ်ဆိုအလုပ်လုပ်ရတာဟုတ်ကဲ့စီးပြီးရှင်တယ်ဖာရတေးသေးရှင်တော့မရတော့ဘူးလေဘန်ကူတိုင်းနဲ့တစ်ဆယ်နဲ့กว่าလေชูเตมิวเตนซ้อมเปียไปมั้ยเนาะกูย่อยขนาดนี้บาจ้าวอ่ะกูเตมิวตะเซซวยบาเซเนี่ยบาได้ยังเนาะงากูโหลอาจารย์พูดโหลเดี๋ยวสร้างไปเนี่ยน้องชาจองเนาะตะลิเปล่าเลยฮะ150ซีวาไลโลมิซีเต็ดไปอ่ะเว้ยกว่าซีเต็ดออกมาเนี่ย150ซีไปมั้ยตรงอ่ะ150มันน่ะจองเนี่ย90ซีวาไลเปียเนาะ90ตามาวะลงซีไปได้ไม่อ่ะล่ะซีอ่ะโหซีฮะโห100ซีไปได้ป่ะเตียไม่มีอูมี90ซื้อมีรู้สิมีรู้สิรู้สิပြောကြအောင်မလို့စီးပလိုက်90စီးပလိုက်နေရပြန်လာခဲ့လဲနောက်တစ်ခေါက်မရဘူးဘိုးကြီးမရဘူးအလုပ်ဆိုအဲ့လိုပဲလုပ်ရတာလေနေရပြန်လာပြန်လာနော်နေရစီးလိုက်ပါတော့ကျွန်တော်လည်းပြောအားရှိတော့လို့ခုတော့မနေအာသီမီပေးနေတာဟောငါ့ကောကျွန်တော်လည်းပြောအားရှိတော့ဒါလေးနင်းနီးဘလောက်စီးမှာတော့နင်းနီးဟမ်ဆရာစီးမှာပွင့်လိုက်လည်းမရဘူး။ကန်တီကတ်ဆွေမရောင်းပြန်လို့လုပ်မှာပြန်။ဟမ်ကန်တီကတ်ဆွေမရောင်း။ဟဲ့သူတို့လို့ငါညီလို့ကစီးပြီးတပြလိုက်ရငါညီလို့အကိုကဈေးပေးရမှာအကိုလို့အကုန်လုံးအလုပ်လုပ်နေကြရပဲလေဟုတ်တယ်မလား။ရမှာရမှာမင်းပေါ်ပဲမူတည်တယ်။အမှန်ကကြေလိုက်ပါလား။ကြည့်မယ်နော်တကယ်ချင်းဒါလေးဒါလေးမျက်စိတည်းတွန်းနေလားလို့ဒါလေးလည်းကြည့်မယ်တော့ခဏလေးတကယ်ကြီးအေးဆေးလောက်ပါပဲ။အိုးတိမ်မိုင်းဆုံးတဲ့ပြီကွာကြောက်လေးကမိုက်တယ်။ဘာလို့ဆက်လိုက်ရအောင်။ဒါလေးဘလောက်စီးမလဲတကယ်ကြီးကြည့်ပြီးသွားပြီဟမ်။ကြည့်ပြီးသွားပြီဒါလေးက100စီးအောင်လဲ100 100ဘယ်လောက်မှာတော့ကွာရဲတော့ကွာတယ်ကွာကွာရင်တော့ကျေးဇူးပဲကွာရောက်ဒါလေးဘလောက်လဲเนี่ยซิมาเว้ยเนี่ยซิมาเออโหจุเลกระหลาวอ่าเนี่ยโหซี้โหจอกกูอุบาโหอารมณ์มาอจุแค้เนี่ยอารมณ์มาเตียไปไปมาซะดายเนี่ยซิมาซะรอเมียอ่ะดิว้า6ลาดิโหเล่นๆเล่นแซ่ดิโหไม่หุดาอีนี่นี่นี่เปาะนี่นี่เปาะนี่นี่เปาะ6ไม่เปาะนะ6ไม่เปาะนะนี่นี่เปาะอ่าละกอกลุเล่นๆเล่นกูนี่นี่เปาะนี่นี่เปาะฮะ150ซิมาครับ10ใบแม่เซไบ้จอกเว้ยฮะเซไบ้แม่เอาหัวใจแม่งๆไปดิฮะเอาหัวใจแม่งๆไปอ่ะอสิทธิ์ใจดิอสิทธิ์ๆอ่ายอมกว่าไว้กว่าแล้วกว่าโหมึงอ่ะแลมาอยู่กว่าไว้กว่านี่นี่ပြောหามึงอ่ะแลนี่นี่ပြောหาเว้ยเราไปหาแล้วပြောจิยินได้ป่อ50ไปยังไม่ซี้แก่50ไปละเออละအဲ့ဒါကစီးလို့မရဘူး။ဘာညာမစီးနေရတာ။အဲ့လိုမဟုတ်ဘူး။ဆက်ကြည့်တာပေါ့နော်။အဲ့အဲ့လိုရတယ်လို့။ဒါမ
ွန်းနန်းကြလေးနေဘာလို့မော်လဲမှမတွေ့လဲမသိဘူးအချိန်90 100လောက်နော်တွေ့ပါဘူးအချိန်90 100လောက်ဒါမျိုးနန်းကြလေးမော်လဲမှတွေ့ဝယ်ဖျက်လိုက်လို့ရှင်ဝါဆိုအော်မောင်းပြီးချက်ွားကြီးပေးရလေအာကွာလေးမင်းနဲ့ကွာမရောကိုပြန်ရောက်စားမ40လောက်ရမှာအာမဟုတ်ပါဘူးလေအဆင့်အဆင့်တွေပါနှလုံးစင်တလုံးစင်တွေပေါ်နေရပါနော်ဒါလေးဘယ်လောက်လဲဒါလေးဘယ်လောက်လဲရှင်းပြတော့ငါကြောက်လို့လို့လို့ဒါလေးကနှစ်ဒုစားနှစ်ဒုစားလည်းမရောက်တဒုခွဲစားလာပဲသွားလာပြောလဲကြောက်လာတယ်3တော့ရှိပါနော်ခဏလေးခဏလေးအားလုံးကြည့်ပြီးမယ်ရှာပိုင်းရမလားထောင်းရပိုင်းထောင်းမအော်ထောင်းချာပေးရဈေးပေးရတဲ့လူတော်ထစ်တယ်ဗျာထောင်းရာကြီးပိုင်းကိုမရအောင်နင်းနီးခေါ်တာပါနော်ဟာကွာထောင်းချာပေးထားတယ်ချောက်သားကောင်းတယ်ရှာကြီးပိုင်းလောက်ရရင်တော့ဆွဲစီထားရအောင်နော်အိမ်မှာတောက်ရိုးတွေထည့်ထားပြီးပါလေကျဲမကြီးကောင်းအောင်ခဏလေးတော့လက်တွေခိုင်းပြီးမယ်နော်ဒါလေးကျိုးသွားမှဆိုလို့ပါနော်လက်ကောက်နှစ်ကွင်းတော့အပိုင်ရပဲဗျာဒီဘက်ကတော့အနာဒီကလေးအနာတော့လက်ကောက်ကအနာဦးမဒီဒိုးစံထဲမှာထည့်လို့ရတဲ့အနေထားတော့ရှိပါတယ်။ဒါပေမဲ့နည်းနည်းလေးမလွတ်တာပါဒီဘက်မှာ။ဒီဘက်အစွမ်းအနာလေးတွေလွတ်သွားရတယ်ကျွန်တော်ကလက်ကောက်၃ဝင်းဆိုရင်တွက်လို့ကောင်းတာပါနော်။ဒါဆိုရင်ကျွန်တော်ကလက်ကောက်2ဒုစာခေါ်ပါတော့ဒီမှာဒါက2ဒုစာ။2ဒုစာဆိုတော့ကျွန်တော်ဥမာဒီလေးမျိုးပဲတိုင်းကြည့်လိုက်မယ်ဗျာ။အဲနောက်တဲ့2ဒုစာကျန်တော့နော်။2ဒုစာကျန်တော့နော်။ထောင်းရှေ့ရပေးထားတာလားအိုးမာလေးဟုတ်လားဘိုက်တယ်ဗျာချောက်သားကြီးကညီးနေရတော့ဟုတ်ချိုးပဲ့ဦးမာတော့ရှေ့ပဲအချွတ်တော်မှာဒီလောက်သူ့လောက်အသားကောင်းချင်မှာကောင်းအချွတ်လုံးနေဖြစ်နေတော့မာလေထောင်းရှေ့ရမရဘူးလားထောင်းရှေ့ရအောက်မရဘူးလားကွာဟောကျွန်တော်တစ်ထောင်လောက်စီးကျင်တာတစ်ထောင်လောက်ထောင်းမရဘူးနော်ကျွန်တော်တစ်ထောင်လောက်ကြိုက်တယ်ကွာ။ဆောင်းဆီးလိုက်ရေ။ပြီးမှဆက်လုပ်ကြည့်အောင်လေ။ဟုတ်ပါကွာ။ဆက်လုပ်ကြည့်အောင်။ကိုစီးလိုက်ကိုစီးရုံပြောတယ်ဗျာငါကွေ။ဒီကြောင်လေးကျွန်တော်စီးရရင်ဆိုရင်ပြောတယ်ဗျာအဲ့ဒီလို။ပုံဘူးလေကျွန်တော်တစ်ထောင်နေပြီးကြိုက်ရင်တက်မှာပါငါကွေလည်း။ကိုရှင်းရှင်းနေမလို့ပါ။ကိုစီးပြီးကျွန်တော်ကန်ပြီးဓာတ်ပုံရိုက်လိုက်မယ်။ညာဓာတ်ပုံလေးရချင်တာ။ဘယ်မရဘူးလား။မရရင်ဖြုတ်ပါနော်။โอเคโอเคโอเคว่ะซีบากัวเนเนตัวกาลาเต็งเนเนเต็งเนเนาะจอกเล่ละโลเป่ละโลโหดเซยออกมาမျိုးละลงอ่ะชวนเนาะจอกก็တော့อีเฟ่งနေရပဲကိုရနော်ဟာဒီอ่ะဒါကိုกัวဘာလောက်ခေါ်လားကျွန်တော်ခေါ်တော့ပြောကျွန်တော်900ခေါ်တာအခုကျွန်တော်100ဆစ်တယ်လေးကိုအဲ့ဒီလိုမဟုတ်ပါဘူး तू က100ခေါ်တာတော့100ပေးရမှာမဟုတ်ဘူးနော် तू က900ခေါ်တာ300ခေါ်တာကျွန်တော်က900အောက်ကိုဝေးပါ100ဆူစပေးနေတာပါနော်အဲ့ဒီလိုပါအခု
တရားနေစပေးနေတယ်ကိုကြောက်လေးလာလို့လေကြောက်မိုက်တယ်ဒီပယ်လေးကအလျားနိုင်လေးတိုင်းပြီးမယ်နော်တစ်ဆယ်တရမနှစ်ရှိမယ်အလျားကိုးတရမတစ်ရှိမယ်အနံနော်ဆောက်တရမတုံညာရှိတယ်ဒုတယ်လေးပါနော်ပယ်ကြည့်တယ်ဝေမိုက်တယ်မြို့သားမြို့သမီးဝတ်လို့ရတယ်ဒါမှကျွန်တော်လက်နဲ့ဆွတယ်မိုက်တယ်ညာချက်တွေရှိမယ်နော်မရိုက်ဘူးဝေနည်းနည်းလေးပါအေးပါတော့ဇင်းကြီးအရှင်သွားတာပါနော်အာမီးမထိုးတဲ့ကာလာပါဒါမီးမထိုးတော့အာမီးထိုးတဲ့ကာလာတော့အတက်အေးပေါ့ကင်းစောတာရေလိုမျိုးကလေးကလာတာတော့မဟုတ်ဘူးပေါ့ဗျာအလားဆိုတော့ဒီတပွင့်ကတိမ်မောင်းထောင်မိုင်းတော့မရအောင်နော်ဒီလိုမျိုးအပင်နဲ့ဒီလိုမျိုးဟိုမမဆော့ဆော့ဆွဲပေါ့နော်ငါတို့ရဲ့လက်ရှိတရားဝင်စေတန်းကျွန်တော်တို့ကတော့ကိုယ်ဝိမဲ့ကိုယ်တို့ရောင်းနေညီမနိုင်ငံအနှံ့ကိုရောင်းနေပြီးတော့ရောင်းဝယ်လုံးမဲ့ကိုယ်တို့အမြက်ကျင်အောင်ကျွန်တော်တို့ကဝယ်ပြီးတော့ပြန်ရောင်းပေးရတယ်နော်အဲ့ဒီလိုမျိုးတွားပါတယ်ဘလောက်ပြောင်းဘလောက်ပြောင်းနီးနီးကကလောက်ပါဆရာဝေးတယ်တကယ်ကြမ်းကလာပါတော့ဟုတ်တယ်လေဘယ်လောက်ပေးထားလဲကုဇောမိုင်းမင်္ဂလာပါဟမ်အဲ့လေတာဝေးတယ်တကယ်ကြမ်းဘယ်လိုကြမလဲကြောက်မြူတန်းလေးတော့မစိုးမြူတန်းမစိုးဘူးမြူတန်းကောင်းတာကုတန်းနဲ့ကုဇောမိုင်းမင်္ဂလာပါကုတန်းနဲ့မင်္ဂလာပါအနာတော့ဝင်နေနေရတော့ဝင်တယ်။ကြောက်ကလာလေးတော့ရှိတယ်နော်။假外衰了。မကောနိနိကကနိနိကကဘာမှစီးပင်းလဲအနေဆုံးຢາກလေးပဲတမခဏမနေ့ပြန်သွားပါဘူးຢາກလေးပဲကြိုက်တယ်အเจ้าကကြိုက်ရတာမောင်တဲဝေအောင်မင်္ဂလာပါဟာရီကိန်းမင်္ဂလာပါကိုခိုင်ဝင်းမင်္ဂလာပါ30ပြည်ထားတယ်အဲ့ဒါကတော့မပြီးတော့ဘာဆုံးရောင်းဝါရှောက်ကောဟုတ်တယ်ကာလာလေးပါတရားစီးပေးလေလောက်ပါလေလောက်ပါမြူတန်းလေးကြိုက်လို့ပါအာအေးလိုက်တော့ဘလူဝီလမ်းတွေကြာလေးတို့ရလားအေးလားတရားတစ်ချက်လောက်ထောက်ကြည့်လိုက်စီးပေးထောက်ကြည့်ပါမင်းမတင့်လည်းမင်းရောင်းမဲ့စီးသိတယ်မေးကြည့်ပါအမနဲ့ကျွန်တော်နဲ့စသည့်တော့ဒီကြောက်ပဲလေအခုစီးမလား120ဟမ်130စီးွားလိုက်ရတော့ကျောက်ကဟိုဟာဖြစ်လို့လေအထက်မော်ဖြစ်လို့လေမနာပဲပြောမှာပဲအမတို့ကတော့ထောင်းနဲ့မဆိုးဘူးဒီမှာတခဲရတာပါပေါ့အထက်မော်ဆိုရင်မဲသူကကျောက်ကအရေးချင်းမော်ပဲမူတည်ရတယ်လားကျောက်ကအရေးချင်းရှိတယ်ကျောက်ကပြ30စီးလိုက်ပွဲ30ထည့်ပြီးမဲဟမ်180ပြေးတာတထုံးကောင်းကောင်းရမှာတထုံး